UAB with you on your journey of life. ဘာကမှာဒီကနေ့ဩဂတ်လ16ရက်မနက်9:00အချိန်ခန့်ကရက်ွက်ဈေးတစ်ခုမီးလောင်ကျွမ်းခဲ့ပြီးဆိုင်ငန်းပေါင်း60ခန်းနဲ့နေ10လောက်ခန့်ဆုံးရှုံးခဲ့တယ်လို့စိတ်မူရက်ွက်သင်္ခါလူမှုကွန်ရီအသင်းကနေသတင်းရရှိပါရယ်မီးလောင်ကျွမ်းခဲ့တဲ့ဈေးဟာဖားကမ်းမြို့နယ်စိတ်မူရက်ကွက်နှစ်မှာရှိတဲ့ရှမ်းကုန်းဈေးဖြစ်တယ်လို့ကုညီကယ်ဆယ်ရေးလှုပ်ဆောင်ပေးနေတဲ့သင်္ခါလူမှုကွန်ရီအသင်းတာဝန်ရှိသူတွေစီကသိရပါရယ်မီးဟာမနက်9:00ခန်းကနေ9:00ခန်းအထိလောင်ကျွမ်းခဲ့တယ်လို့သိရပါရယ်